Insya Allah. Namo Dhamma Pagawa Do Arahado Amma Ambo Dhamma. Namo Dhamma Pagawa Arahado Amma Ambo Dhamma. Namo Dhamma Pagawa Arahado.

ไซเสระไตยุคไนบัญปัญญาสุสุบาง5မျိုးอภิธรรมธาตุธีมาไอ้นี่ธีมาမဖောက်မပြန်မှန်กันติมะปรมัตติ3မှဖြစ်တော်เตย4မျိုးပဲပါတယ်အဲ့ဒါကไซเสระไตยุคไนบัญกาเนี่ยปะเทศပြီးတော့ปรมัตถะเตย4บาဆိုပြီးก็อธิบายได้ပါတယ်อลันเนี่ยนี่เต็มไว้ละတော့ အဘိဓမ္မာဒေသနာဤအ내တို့သည်မဖောက်မပြန်မံကန်တိမတ်မြတ်သော ਪਰ မัต္ထအပြင်စိတ် ਪਰ မတ်စေတသိက် ਪਰ မတ်ယုတ် ਪਰ မတ်နိဗ္ဗာန် ਪਰ မတ်ဆိုပြီးတော့ ਪਰ မတ်၄မျိုးရှိတယ်။အဲ့ဒီထဲမှာအလွန်နဲ့နေသိမ်ဝဲလှသောဆိုတဲ့ဝိသေသနာသကလုံး ਨੇ ပတ်သက်ပြီးတော့အထာရတိကာဖွင့်ဆိုရအယအတိတ်ပြေပြောရအောင်ဆိုရင်သမုဒ္ဒရာထဲမှာရှိနေတဲ့ရေကြည်ရေပေါက်တွေကို တကုတ်အာနုဘောကြီးမားလဆွာတော့နတ်ဗျာမာတွေတကုတ်ရှင်တွေကဒီမြေကအရာဝတီမြေကလာတဲ့ရေဒီမြေကငံငါးမြေကလာတဲ့ရေစသည်ဖြင့်ခွေးချချင်းကစွန့်နှံတော်လဲပဲပုဂ္ဂိုလ်တူတူရောက်ရဲ့နှလုံးသားတွေမှာရှိနေတဲ့စိတ်စေတစိတ်ယုတ်ဒီတရားတွေကဒါကလောဘဒါကဒေါသဒါကမောဟစသဖြင့်ပรมိတ္တာတရားတွေကိုအစိုက်အစိုက် ခွေထုတ်ပြဆိုဖို့ဆိုတာကတော့တသိဒညာရှင်မတပါတခြားပုဂ္ဂိုလ်မိတိပုဂ္ဂိုလ်မှာမစွမ်းနိုင်ဘူးအလွန်အလွန်ကိုနဲ့နေတယ်အလွန်အလွန်ကိုသိမ်ပွဲ့သည့်အတွက်တကယ်မဖောက်မပြန်မှန်ကန်တိမသောပရမိတ္တတရားအစိပ်ပြေသောစိတ်စေတယုနိဗ္ဗာန်ကိုပြပြစုံစုံအသေးစိတ်ခွေချခြင်းကစွမ်းနိုင်သောပုဂ္ဂိုလ်သည်တပ္ပိညူဒညာဝိတယောတသိဒညာရှင်တို့ဤအယတာဖြစ်တဲ့ဘေပုဂ္ဂိုလ်အယတာမဟုတ်ဘူးဒီကနေ့ဥစဉ်တို့ ဩပြပြပြနေရတာကဘုရားရှင်ကိုယ်တိုင်ဟောကြားတော်မူတာတရားဒေသနာကိုတဏ္ညာသိအနေအားဖြင့်ကိုယ်တိုင်တတ်အောင်သင်ကြားပြီးမှတဆင့်ပေါက်သိချပြီးတော့ဩပြရှင်သာဖြစ်ပါလေ။တကယ်မိမိသန္တာမှာဖြစ်ပေါ်နေတဲ့ပရမတ္ထတရားကိုအသေးစိတ်ဦးစဉ်တို့အလောက်တရားကလည်းမဆွနိုင်သေးပါဘူး။ဒီတော့အဲ့ဒီပရမတ္ထတရား၄ပါး ਨੇ ပတ်သက်ပြီးတော့စိတ်ပရမတ်ရရဲ့သဘောလက္ခဏာစေရတဲ့ပရမတ်ရသဘောလက္ခဏာ เยปรมัยะตโบเลขณาไนบันเยตโบเลขณาสุบิโดตโบเลขณาก็อัจฉาภิญญ์40မျိုးคุยปีมาไส้เน่ปัฏเถบิโดอัจฉาภิญญ์86บาอัจฉาภิญญ์221บาเสฏธไทเน่ปัฏเถบิโด59บายุคเน่ปัฏเถบิโด28บาอติเศษย์ตะคู่สีตะคู่สีคุยช้าပြီးတော့ပြာသွားမယ်ဒီนี่ကတော့ไส้ပိုင်းเน่ปัฏเถบิโดมัตติกา90တေးပြီးတော့ဦးစင်းလုံးတန်ကြောသွားမှာဖြစ်ပါတယ်ဒီတော့အာလုံးပြိတက်ကြည်လိုက်ပါไส้ဆိုတဲ့နောက်ပိုင်း အာယံကိုသိတတ်သောသဘောတရားလို့ပြန်ထားလိုက်။အာရမ္မဏဝိဇ္ဇာနာရလက္ခဏာစိတ်တန်စိတ်တည်အာရမ္မဏဝိဇ္ဇာနာလက္ခဏာအာယံကိုသိတတ်တဲ့သဘောတရားတမျိုးပါပဲ။အာယံကိုသိတတ်တဲ့သဘောတရားမှန်သမျှကိုစိုက်လို့ခေါ်တဲ့နေရာမှာအာယုံဆိုတာပါဠိလိုရူပပတ္တအက္ကန္တာရာတာဖောတာပါဓမ္မမြန်မာလိုအစဉ်အာယုံအတ္တအာယုံအနံအာယုံ အယတာအာယုံအတွေ့အ í အာယုံကျုံຫນမျိုးစုံဓမာယုံအဲ့ဒီအာယုံ၆မျိုးမြည်သည့်အာယုံပဲမစိုးအဲ့ဒီ ద్వార အပေါ်မှာထင်လာသောအာယုံကိုသိတိုက်တဲ့သဘောတရားကိုစိုက်လို့ခေါ်တယ်အဆိုင်ရူပါယုံကိုမြင်သိလိုက်တာစိုက်အသံအတ္တယံကိုကြားသိလိုက်တာစိုက်အနက္ခန္ဓာယံကို 낸อยู่ได้การอติไสဖြစ်บ่ล่ะล่ะไสเนี่ยอยตาကိုสาติได้อาการมาติได้อาไส2ฐีเนี่ยปัดได้2ฐีตาติตาริกาไสตมะวะตมะยุณาမျိုးสองตมะยิงကိုติตาริกาไสเสื้อပြီးတော့ไสကိုปาลีလောส่วนเนี่ยไสကိုวิญญาณตอดาวิญญาณสาติเพียงวิญญาณตบोမျိုးเนี่ยคุยยัง6မျိုးလို့คุยได้ตะเก ई ก็ติได้ไม่กาดิบออไสไสคุยป략ลายอินดวาระอายุไตใส่หมู่ ဖြစ်ပေါ်လာတဲ့အခါ द्वार ရနဲ့အာယုံဖြစ်ပေါ်လာတဲ့အခါ द्वार ရဆိုတာမျက်စိနားနှာလျာကိုစိုက်တာ द्वार ရချက်ပေါ်လို့ခေါ်တယ်။အာယုံဆိုတာကအဆင်းအသံအနံ့အရသာအတွေ့အထိဓမ္မသဘောအဲ့ဒီ द्वार ရနဲ့အာယုံတွေ့ထိလာတဲ့အခါမှာဖြစ်ပေါ်လာသောအသိစိတ်မှန်သမျှကိုဘာလို့ခေါ်တော့စိတ်ဒါကြောင့်အာယုံကိုသိတာတော့သဘောတရားသည့်စိတ်လို့ဒီလိုမှတ်ခဲ့ပါ။နောက်စေတသိက်နဲ့ပတ်သက်ပြီးတော့စေတသိနိယုတ်တာ စေတသိก சை တဲ့မှုတွေပြီးတော့စိတ်ကိုရှေလေတတ်တော့စိတ်น่ะအမြဲရှင်ဆန့်နေတော့သဘောတရားစေတသိက်ဆိုတာသူကြီးတတ်တဲ့ဘယ်တော့မှမရက်တည်နိုင်ဘူးစိတ်ကိုမှုတွေပြီးမှဖြစ်ပေါ်၍ dataLayer တော့တရားစိတ်ဖြင်းတိုင်းဖြစ်တိုင်းစေတသိက်ဒီအမြဲတမ်းတော့ကပါလေမှုတွေပြီးတော့ဖြစ်ပေါ်၍လာတယ်ပင်ကောကစိတ်ကိုဒီစိတ်ဟာဘာစိတ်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 လို့တိတိကြကြခွဲခြားသတ်မှတ်ဖို့ဆိုတာအမှန်တမှခက်ခဲ့ပါတယ် စေတသိက်နဲ့တွဲပြီးတော့ပေါက်ဆတ်လိုက်တဲ့အရှင်ချာမဒီစိတ်ကလောဘစိတ်ဒီစိတ်ကဒေါသစိတ်ဒီစိတ်ကမောဟစိတ်ဒီစိတ်ကလိုချင်မှုလောဘကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့စိတ်ဖြစ်သည့်ဥကြောင့်သူကလောဘမှုစိတ်ဒီစိတ်ကတော့အမျက်ထွက်မှုဒေါသကိုအကြောင်းပြုဖြစ်ပေါ်လာသောစိတ်ဖြစ်သည့်ဥကြောင့်ဒေါသမှုစိတ်ဒီစိတ်ကတော့မသိမှုမောဟကိုအကြောင်းခံပြီးမှဖြစ်ပေါ်လာတဲ့စိတ်ဖြစ်သည့်ဥကြောင့်မောဟမှုစိတ်ဆက်သည့်ဖြင့်စေတသိက်ကစိတ်ကိုရှေးလေတတ်တယ်စောလာကတော့စိတ်စောတာ မမအယောင်တွေ့မရှိတဲ့အဖြူတွေကာလာတခုအဲ့ဒီထဲမှာအနက်ရောင်သိုးလိုက်လို့ရှိရင်ဘာဖြစ်လဲအနက်ရောင်ဖြစ်သွားတယ်အဝါရောင်သိုးလိုက်လို့ရှိရင်အဝါရောင်စေးတိုက်တည်ဒီကာလာရောင်စိုက်ကဘာလဲဘာကာလာမှမရှိဘဲနဲ့အဖြူတွေတက်တဲ့ပဲနော်ဒါကြောင့်လောဘနဲ့တွေ့စိုက်ပြီးတော့ဖြစ်ပေါ်လာသောစိုက်သည်လောဘမှုစိုက်ဒေါသနဲ့ဖြစ်ပေါ်လာပြီးတွေ့စိုက်ဖြစ်ပေါ်လာရင်ဒေါသမှုစိုက်စသည်ဖြင့်စေးတိုက်၅၀တဘောရှိသလိုစိုက်ကိုယ်လေးပဲဒီတိုင်းတက်ထပ်ပြီးတော့ပွားအောင်ဒါကြောင့် စေတะသည်ဆိုတဲ့ဘောတ္တိစေတะသည်နိယုတ်တာစသတိကံစိတ်၌မိတွေ့ပြီးတော့စိတ်ကခြေလေတတ်သောသဘောတရားတဏီစိတ်၌အမြင့်မကွာအမြင့်သာဟောရရှင်စိတ်နေတော့သဘောတရားလို့ဒီလိုမှတ်ခဲ့။နောက်ယုတ်ယုတ်နေပတ်သက်ပြီးတော့ပါဠိဓာရအတိမရုပ်တ္တိရူပံတိတုံနာတိဥရောတိပြည့်စေဝိက္ကာရမဘစ်တိတ္တီအထော အဲပါဠိမပြောလို့တော့အောင်မယ်ပါဠိထွက်တော့ပြန်ပြီအဲတက်နေပေါ်မြန်မာပြန်ထားပါရက်ရုပ်စောတာပူခြင်းအေခြင်းစသောစန့်ခြင်းပဲအကြောင်းများကြောင့်ရှေ့ရုပ်အဆိုင်နဲ့နောက်ရုပ်အဆိုင်မတူအောင်ဖောက်ပြန်တတ်သောသဘောတရားကိုဒါရုပ်လို့ခေါ်တယ်ရူပာရုပ်နာလက္ခဏဖောက်ပြန်ခြင်းသို့တရားဒီတော့ပရမတ်ဆိုတာကမဖောက်မပြန်မှန်ကန်တည်မတဲ့တာကိုပရမတ်ဆိုရင်ရုပ်ဆိုတာဖောက်ပြန်တတ်ပါလေဘာဖြစ်လို့ပရမတ်လို့ခေါ်ရတာလဲမေးခွန်းထုတ်စရာရှိတယ်ဟုတ်လား ปรมัตนิยបត្តិယူရေခဲ့ပြီမဖောက်မမြန်မှန်ကန်တိမတဲ့သဘောတရားကိုปรมัตย์လို့ဆိုရင်အဲ့ဒီပรมัต၄ပါးထဲမှာယုတ်ဆိုတာကရုပ်တည်တူပံဖောက်ပြန်တတ်တော့ကြောင့်ယုတ်လို့ဆိုရင်ဒီယုတ်ဆိုတဲ့သဘောတရားဒီမဖောက်မပြန်မှန်ကန်တိမတဲ့တော့ကြောင့်ပรมัตဆိုတဲ့အစင်းထဲမှာပါဝင်နိုင်ပါမလားဆိုတော့အဲ့လိုမိခွန်းထုတ်စီရစီလို့အောက်ကလက်သေးခွန်းတွေဖြေထားတယ်ဘယ်လိုဖြေတာတော့ဖောက်ပြန်သောသဘောမှာမပြောင်းလဲခြင်းဒီပဲ ယောปรမရုပ်28ပါရှိတယ်ဟုတ်လားစိုက်ကူဗတာရယုတ်ကြီးကြီးသောတာဗတာရယုတ်ကြီးကြီးရှိတည်းများတော့ယုတ်28ပါသည်အများရန်ပါတယ်သူ့လက္ခဏာနဲ့သူဖောက်ပြန်ခြင်းသဘောတရားရှိတယ်ယုတ်တရားမှန်ရင်ဖောက်ပြန်တဲ့သဘောတရားရှိတယ်အဲ့ဒီဖောက်ပြန်တတ်သောသဘောတရားမှာမပြောင်းမလဲရှိနေခြင်းကိုပဲနေရပါလို့ခေါ်တော့ပရမဟလို့ခေါ်တာဒီလိုຢູ່စပါတဲ့အဲနောက်တစ်ခုဆက်ပါနိဗ္ဗာန်နိဗ္ဗာန်ကြိ ဘာရ చే တလှနိဗ္ဗာန်ဆိုတဲ့ပုဂ္ဂိုလ်ကလာတိတညနိဗ္ဗာန်ဘို့နိဗ္ဗာန်နာငယ်လုံးဒီဘာတ చే သနိဗ္ဗာန်လို့တိတိထွက်တယ်နိဗ္ဗာန်စာနိဝါနပါဠိချိန်မှာဝါနလိုရှင်တက်မဲ့ဘုဆိုတဲ့တဏှာကြီးဟူသောသဘောတရားကိုဝါနလို့ခေါ်တယ်ဝါနအဲ့ဒီတဏှာကြီးဟူသောသဘောတရားညမရှိတာတဏှာကိုခန်းသွားရဘာလို့ခေါ်တော့နိဗ္ဗာန်လို့ခေါ်တယ် အဲ့ဒါကိုတဏှာကိုဥတည်ပြီးတော့နိဗ္ဗာန်စတဲ့ပုံမှာနိဝါန်ပါဠိနဲ့သုံးတော်လည်းပဲပရာဏဥပါလေခဏာနိဒသနာဤနဲ့သုံးချက်သိသင့်တာဖြစ်တယ်တကယ်ကထောင်ရာကိလေသာကုံဆုံးရာတဏှိဒုက္ခခတ်သိမ့်ရှုပ်ပြောင်းကြီးရာကုံဆုံးရာတရားအလုံးမှန်သမ ्या ကိုနိဗ္ဗာန်ဒီမှာတော့အကျဉ်းအပြင်းတိဃကျော်လာတဲ့သဘောတရားအတိုင်းပဲပြန်ထားတယ်ဒုက္ခခတ်သိမ့်ရှုပ်ပြောင်းကြီးရာဖြစ်သောသဘောတရားလို့ခေါ်တယ် အမှန်တော့ကိလေသာတွေပါဤကုန်ဆုံးရသည့်နိဗ္ဗာန်ဒုက္ခခတ်သိမ်းမရှိတဲ့နေရာကိုနိဗ္ဗာန်စသည်ဖြင့်အကုသတရားမှန်သမျှရှုံင်းသွောတာကိုနိဗ္ဗာန်နိဗ္ဗာန်ရဲ့လက္ခဏာတွေနောက်ပိုင်းမှာပြနေပါဠိအခုအတူကမှတ်ဖို့ကဒုက္ခခတ်သိမ်းရှုပ်ပြောင်းခြင်းများဖြစ်သောသဘောတရားသည့်နိဗ္ဗာန်ဒီတော့ဆိုရုံတန်ကြည့်ရမှာကစိတ်ဟူသည်အယံကိုသိတာသောသဘောတရားစေတသိက်ဟူသည် စိတ်နဲ့မိတွေ့ရွယ်စိုက်ကိုခြေလေတာတော့စိုက်နဲ့အမြင့်ရှင်ဆန်းနေသောသဘောတရားယဟူသည်ပူခြင်းအခြင်းဆာသောစန့်ကျင်ဘက်အကြောင်းရောကြောင့်ရှေးယုတ်အစဉ်နဲ့နောက်ယုတ်အစဉ်မတူအောင်ဖောက်ပြန်တတ်သောသဘောတရားနိုင်ပါဟူသည်ဒုက္ခခတ်သိမ်းချုပ်ပျောက်ခြင်းရာဖြစ်သောသဘောတရားအဲ့ဒီဆိုရိုးလေးကိုကြဲကြဲလဲစမ်းပါစိုက်ဟူသည် အဲ့ဒီတရား၄ပါးကိုပရမိထာလို့ခေါ်တယ်။အဲကြောင့်ပရမိထာလို့ခေါ်တာလည်းအမှပရမိထာပုံနဲ့ပသက်ပြီးတော့မြန်မာရရှင်ထားတယ်။မိမိတို့ဤပင်ကိုပဂတိသဘောမှာမဖောက်မပြန်မံကန်တိမမြတ်သောအနေသဘောဆိုကြလိုက်ပါပရမိတဟူသည် ကဲအာဂါပါဒါကစိတ်ရယ်စေတသိက်ရုပ်ရယ်နိဗ္ဗာန်ရယ်အဲ့ဒီ၄ပါးဟာတိฌာပင်ကိုယ်သဘာဝရှိနေတဲ့တရားများဖြစ်တယ်။အရင်ကသီချင်းစားတော့မိမိတို့ဤကိုယ်ပင်သဘောလက္ခဏာမှာဖြောင်းပေါ့ပြန်ကြောင်းလေမှုမရှိသည့်အတွက်ကြောင့်အဲ့ဒီတရား၄ပါးကိုဘာလို့ခေါ်တော့ပရမိထာဥပမာစာမျက်နှာတော့လောဘသည့် လိုချင်းတမရဲ့ချင်းသဘောလက္ခဏာရှိထိုလ်လောဘသည်လူ납ပြန်มาအမျိုးမျိုးနိုင်ဖြစ် तो လေလိုချင်းတမရဲ့ချင်းသဘောမှာမပေါက်ပြန် त्रै ษံလောဘနဲ့လူ납ပြန်มาတัต္တဝါတို့ဤလောဘသည်လိုချင်းတမရဲ့ချင်းသူရှင်သူမြတ်ဤထောတော့မပေါက်မပြန်အမှန်ကန်တိမသည်ကိုပဲပရမိထာမြတ်သောတရားဟုကိုဆိုရလေသည်ဒါလည်းပဲတိရကိုမြန်มาပြန်ထားတာစေရတိုင်း95နှစ်ပါရှိတယ်အထေ လောဘဆိုတဲ့စေတသိက်တစ်ခုကိုပဲဥပမာထားပြီးတော့ဒီမှာရှင်းပြရတယ်။လောဘသာလောဘလောဘရာလက်ခဏော။လိုရင်းတက်မရှင်သဘောတရားများများကိုပါဠိမှာလောဘ။ပြည့်စုံတစ်ခုကိုလိုရင်းတာလောဘပဲ။အဲ့ဒီလောဘနဲ့ရှင်တဲ့စိုက်ကိုဒောဘမှုစိုက်ဒီလိုသုံးတာ။အဲ့တော့အမျက်ထွန်းမှုသည်ဒေါသ။ဒေါသနဲ့ရှင်တဲ့စိုက်ကိုဒေါသမှုစိုက်။မသိမှုမှတ်တမ်းများမောဟ။မောဟနဲ့ရှင်တဲ့စိုက်ကို ဝဘုဆိုင်ထင်ရှားတဲ့စေတသိက်၃လုံးလည်းပဲပြောကြဆို့ဒီတော့ဒီလောဘရဲ့ဒေါသရဲ့မောဟရဲ့ဆိုတဲ့အကုပ္ပတရားတွေမှာကောင်းဆောင်ဖို့တကယ်ကစေတသိက်၄လုံးရှိပါတယ်အဲ့ဒီတွေကလောဘဆိုတဲ့သဘောတရားတည်လူနဲ့ပြန်မှာတတ်တော်ဝ ारी မိတိပုဂ္ဂိုလ်တန်တန်မှာပဲရှိရှိပြန်မှာတော့တန်တန်မှာရှိနေတဲ့လောဘကလည်းလိုချင်မှုနဲ့တည်းတန်တန်မှာရှိနေတဲ့လောဘကလည်းလိုချင်တာပဲ လူသားတွေရဲ့ဘာသာမှာရှိနေတဲ့လောဘကလည်းလိုရှင်းတယ်တရိုက်ဆန်ခွေး၊နွား၊မြောက်အဆရှိသောတရဝါတို့တန်တားမှာရှိနေတဲ့လောဘကလည်းလိုရှင်းတယ်ဒီလောဘကကိလေသာကိုမပယ်မှနိုင်သေးသောပုဂ္ဂိုလ်မှန်တဲ့မြတ်ဒီတန်တရာတွေကထွက်မြောက်လို့မရသေးဘူးဒီထက်မှမိတိပါတာမစို့မိမာပဲဖြစ်စေ၊ရောက်ကြဖြစ်စေ၊ဘုံကြီးဖြစ်စေ၊လူပဲဖြစ်စေထိုပုဂ္ဂိုလ်တို့တန်တားမှာရှိနေတဲ့လိုရှင်းမှုသဘောတရားမှန်တဲ့ကြာလောပါပဲ လူဘောက်ကသန္တာမှာဖြစ်ရှင်တဲ့လောဘကတစ်မျိုး။ဘုံကြီးရရောသန္တာမှာဖြစ်တဲ့လောဘကတစ်မျိုး။မြန်မာနိုင်ငံသူနိုင်ငံသားတဲ့လောဘကတစ်မျိုး။အနောက်နိုင်ငံသားတွေရဲ့လောဘကတစ်မျိုးစသည်ဖြင့်ဒီလိုခွဲပြလို့မရှိဘူး။ပရမတ်တွေပြင်ပါ။မြေတီပုဂ္ဂိုလ်တွေရဲ့သန္တာမှာပဲရှိရှိ။ဖြစ်ပေါ်လာတော့လောဘမှန်သည် ty လူရင်ရှင်သဘောတရားမှာဖောက်ပြန်ပြောင်းလို့ရှင်မရှိဘူး။အဲ့ဒီလိုလူရင်ရှင်ဆိုတဲ့သဘောတရားမှာဖောက်ပြန်ပြောင်းနိုင်မှုမရှိသည့်အတွဲကြောင့်ဒီလောဘကိုဘာလို့ခေါ်တော့ပရမတ်လို့ဒီခေါ်တယ်။အဲ့ဒါကိုဆောင်းပေါက်ပတ်မြင်ဆိုပါ။ မပ္ပမပြံသာမဝိတ္တမေတ္တေတ္တဘောဂတအမြတ်တရမုတိဖို့အာဘိတာမရဗူရမာကန်တောင်ဆရာတော်ကြီးတို့ဒီလိုလဲငါတွေရေးခဲ့တဲ့မှတ်မိလို့ရအောင်ဒါပါဠိသာရတိဂလာတိတ္တနောက်တနည်းအားဖြင့်ဒီမှာသူဆောင်ဖို့နှမျိုးရေးခဲ့တဲ့အခြေဝတ္တပညာစုတွေမြားပလီလေးအခြေမြိတ်စိစိုက်ထုတ်ကအချုပ်ပရနာတနည်းပြပရမအုပ်ကို အဲ့ဒီမပေါ့ပေါ့ပြန်မှန်ကန်တိမှဂုံတကကြောင့်တာလျင်ဒီတရားတွေကိုပရမိတ်လိုခေါ်ရတာမဟုတ်ဘူးတဲ့။နောက်သူတဲ့ပြေတမျိုးရှင်းတယ်။လူငယ်၊နှဲ့ငယ်၊ဗျံမာငယ်၊တ దవ ထွေတွေ။ဒါကသက်ရှိ။မြေငယ်၊တောတောင်အဆရှိသည်ဒါကပါလေ။သက်မဲ့။အဲ့တော့လူနှဲ့ဗျံမာတ దవ အဆရှိသောသက်ရှိပညာစုတွေ။ရေမြေတောတောင်အဆရှိသောသက်မဲ့ ဉာဏ်ရုပ်တွေမြင့်ရရာပဲဖြစ်စေတက်ရှိတတ်မြဲလို့ပဲကိုယ်တယ်။အဲဒီလိုမြင်မြတ်မြတ်ပြတော်လေးပဲလိုရင်းအချင်းရှုပ်အတရင်စိတ်ထုတ်လိုက်လို့ရှိရပါရတဲ့တာတွေ့ရတော့စိတ်ရစေတသိက်ရရုပ်ရနှိပ်ပိုင်းရဒီလေးမျိုးပဲတွေ့တယ်အဲဒီလေးမျိုးမှတပါတရားပရမိတ်ဒီပေမှာရှားဖွေရမရဘူးအဲဒီလိုဒီလေးမျိုးမှတပါတရားပါရကုမှရှားဖွေမရတဲ့အတွက်ကြောင့်ဒီစိတ်စေတသိက်ရုပ်နှိပ်ပိုင်းဆိုတဲ့လေးမျိုးကိုတာလိုက်ရဘာလို့ခေါတော့ပရမ သ််ပာပသ်ကသသောလကာ်ပ်သ်ကာ်စပ်သ်သသ်ခ်ခ်ပ်သကှ်ပပ််ခပက်သခကစ်ပစ်ခ်က်သ်ခခ်အစ်ခခ်ခ်ရ်အပ်ခ်အ်ခသောခစာမု််ကစင််စ်ခစးမု်ပစပောင်ော်ခစးမု်။ သောမနတာဝေဒနာဆိုရင်၎င်းမတายာခံစားမှုဥပေက္ခဝေဒနာဆိုတာဆင်းရဲသည်နဲ့မဟုတ်ချမ်းသာလीသည်မဟုတ်အလယ်လတ်ခံစားမှုစသည်ဖြစ်သူ့ဟာနဲ့ပင်ကိုသဘောလက္ခဏာတွေရှိတယ်အဲ့ဒီပရမတ်အားဖြင့်မဖောက်မပြောင်းမှန်ကန်တိမသောတရား၄မျိုးပဲရှိတယ်အဲ့ဒီချိန်မှာစိုက်ပရမတ်သည်ဥပမာကိုယ်ပြားလာတော့86ပါစေတသက်ပရမတ်က59ပါယုတ်ပရမတ်က28ပါ၄ဘာငါးတက်တစ်ခုတွေပဲ အဲ့ဓာရီကိုတခုစီတခုစီသွလက္ခဏာနဲ့သူသဘောပေါက်ထားလို့ရှိရင်ကိုယ်တန်တမှာဖြစ်ပေါ်လာသောပါရမိတရားတည်မိသည့်ပါရမိလဲကောင်းတဲ့ပါမလာမကောင်းတဲ့ပါမလာကိုယ်ကိုပြပြသိလာသည်နဲ့တပြိုင်နဲ့တတိပညာဖြင့်ဥသိပြီးတော့ဖေရှားနိုင်လို့ရှိရင်နိုင်ပါမရသောလည်းပဲສຸလာသောတန်မှာအစင်လိုဖြစ်နေကြမှာเนาะအဲ့ဒီအစင်မျိုးရအောင်အပိဓမ္မကိုနားလေသဘောပေါအောင်စူးစမ်းကြပါခင်သာတော့ခါဆက်မယ်အပိဓမ္မထာနဲ့ပါရမိထာအယတုမတုဒါကပြောပြီးပါပြီ အပိနမထာယစ <user öst> ိတ်စေတသိက်ယုတ်နှိမ့်ပါပညာဘယ်နှပါတော့၅ပါးပရမတ္ထယစိတ်စေတသိက်ယုတ်နှိမ့်ပါပါဠိတာရာတီးရဖတ်ကြည့်တဲ့အခါတွေ့လာလိမ့်မယ်အပိဓမ္မထဆိုတဲ့ပုတ်ပါလာတိနဲ့တရားနဲ့ဒီအထိမှတေကိုဘယ်နှမျိုးပါလာလဲဆိုတော့တရားမှာတော့၅မျိုးစိတ်စေတသိက်ယုတ်နှိမ့်ပါပရမိထ္ထဆိုတဲ့သကလုံးနဲ့ပါဠိတာရာတီးရမှာတွေ့လာပြီးဆိုရင်ဒါပညာမပါတော့ဘူးအာတေသပြရမှာတော့ စေစေတัยยုံネイပါเอဗုဒ္ဓရေဟောတဲ့ပါဠိထာရတီးကဖတ်တဲ့အခါမှာကြိုတင်သိထားရမယ့်သက္ကလုံတွေကိုယဉ်ရှင်းထားလိုက်တာကောင်းတယ်ပရမဉ္စဲစိတ်ကြီး ਨੇ ပေါ့နော်ပြီးမှအသေးပေါ်ရကြံတဲ့လမ်းကြီးစိတ်လေး ਨੇ ပြန်ကြိုက်ပဲ gain တော့နိစ္စပရမအနိစ္စပရမနော်ပရမိဋ္ထာတရား၄ပါးရှိတယ်စိုက်စေတဲ့ယုံネイပါအဲ့ဒီအချိန်မှာเบာကနိစ္စပရမเบာကအနိစ္စပရမဒါလေးသိထားဖို့လိုအပ်တယ်ဟို ရဲဆန်းတို့ပဲဆైဝင်ကြီးသေးမှပါုံလဲမပြီးသေးဘူးတကယ်ကြတိထအများကြီးကြည်ကြည်ပြန့်ပြန့်ကြံသေးတယ်ဆိုတာသိဖို့လိုအပ်တယ်ဒါပေမဲ့ဥစ္စာတော်နိုင်ငံမှာဒီဆိုင်ဝင်တစ်ခုတည်းနဲ့ပြီးနေတော့လေဒါတော့လည်းမပြီးသေးပါအကုန်လုံးပြီးနေတော့တစ်ထိုင်နေကြတာမဟုတ်ဘူးတကယ်ပင်ပန်းလက်ကျက်တဲ့အခါမှာပို့ပြီးတော့သိလာတယ်ကိုယ်တိုင်းအားထုတ်တဲ့အခါမှာတိထပို့ပြီးတော့ဗုဒ္ဓရဲ့အပြစ်ဒီမှာတရားတွေလင်းနေပါလားဆိုတာကိုပို့ပြီးတော့သိမယ်နော်ခန္တာညာရောက်တိလို့ပြောနေတာမဟုတ်တဏညာသိနေတယ်ပြောတာနော်ဥစ္စာတော်ဝန်ခံပါတယ်တဏညာသိဆိုတာဘာလဲဖယားဟောရတဲ့ ပါဠိတော်တို့ပါဠိတော်ရဲ့အထာကရာတို့အထာရဲ့အွန့်တီကအဲ့ဒီကြမ်းစာတွေကိုအကောင်လုံးမှွေနောက်ပင်ကြားထားတည်တွဲကြောင့်ဦးဇင်းတို့အတိဟပါလေတဏ္ညာတိအကောင်လုံးခန္ဓာညာရောက်တိမာတာလေဘာဖြစ်သွားပါရောပညာတိဖြစ်မှာအဲ့ဒီခန္ဓာညာတိကနေဟောပေါ့ပညာတိကနေပညာတိအဆင့်ကိုရောက်ဖို့အတွက်တဏ္ညာတိကတော့အရေးကြီးတာပို့တကယ်အားထုတ်တဲ့အခါမှာကိုယ်တန်တန်မှာဖြစ်ပေါ်လာတာကိုယ်အဆင့်เบရောက်နေကြီးလဲဆိုတာကိုတိဖို့အတွက်ပါလို့အဲ့တုံး အဲ့ဒီတင်ညာဆိ <of> ုတဲ့ပေရန်လိုအပ်တယ်ဟုတ်လားမှတ်ကြောက်လိုအပ်တယ်အဲ့ဒီမှတ်ကြောက်မှာတင်ကျိမှာရွှေအစက်တူဆိုတာကွေးပြမယ်ပေရန်နဲ့တင်ကျိမှာကိုယ်အစင်သည်စစ်နေလာမှာပြည်ပြီလာမပြုတ်လာစတာသိနိုင်တယ်ပရိယာဒိဟုသော်မြေပုံရှိမှသာလေကိုယ်သွားတဲ့လမ်းကြောင်းသည်မံကံမှုရှိမရှိဆိုတာအကုန်လုံးသိတယ်အဲ့ဒီလေပရိယာဒိဟုသော်မြေပုံပရိယာဒိဟုသော်မှတ်ကြောက်ပရိယာဒိဟုသော်ပေရန်ပရိယာဒိဟုသော်ရှင်ခွေဒီ၄မျိုးကိုပိုင်အောင်နိုင်အောင် ကိုမရအောင်ယူဖို့အတွက်ဒီကနေ့အပိဓမ္မသင်္ကတတက်နေရတယ်လို့မှတ်ပြီးတော့เนาะအဲ့တော့ရှင်ပြပေးဆန့်ရောက်ပြီလားဆိုတာတော့မမင်းတဲ့ကိုကြောင့်ကိုသိဆုံးပါအဆင့်မှမရှိသေးဘူးတဏ္ညာသိဆန်ရှိသေးတယ်เนาะပညာသိတဏ္ညာသိဆရာလုံးနေရတာကဲအဲ့တော့နေစာပရမိတ်နဲ့ဗါလဲအာနိစာပရမတ်နေဗံဒီဥပတိပင်ဟူသောခဏတရားနဲ့မရှင်သောကြောင့်ဘာလို့ခို့တော့နေစာပရမတ်နေစာလားဗါလဲမြဲတာအမြဲပရမိတ်လို့ ຈັນແລະໄສ່ແຢ່ເສີຍໄຕແຢ່ຍົກແຢ່ດີຕ້ອງຍ oga တော့ຄະນະດຍາແນ່ shint ຕ້ອງຈາບາລະອານິສາ પર ມະမະເມຍ પર ມະດີເຖມາປາລີອະຕ້ອງໜຸ່ງນີ້ກໍຈິດອັນນະຫຼົງຊັ້ນລູຊິແຢ່ເຖັກກາລົງອະຕາຍຢູ່ແດ່ສໍລະປາລີພັດຈະເຂັດແດ່ລະມະເຂັດແດ່ບໍຄະນະດຍານໍຄະນະສໍລະກະອຸບາທິບັນດີຕ້ອງຄຸຮໍຄະນະອັນດາກໍເປັນລະມືຊິດາແລ້ວສາຕິດສິຊິນລະຕຍາລະຕ້ອງດາປາລີສາເປັນມາຕຍາສໍ ទីស្រដតំទីយាយករណនេះទីពីទៅយទៅមានលាយបាន3ခုអបောင်းទៅដៃធ្វើដែរเนาะបាលិសាវិទេមករតនទីយទៅថាលេយរណា3បអបောင်းដែរវិញតែចាំបាលីមកទីនិទីតយតដែរយបាន5ခုទាំងគេតទាំងជាខណៈស្រដថាអសិង្ខាកាលឯនេះថាឧបស្រដភិရှင်ទីស្រដទីជិនបិស្រដពេជិនអត់វិញเนาะភិសិក្ខណាក៏ឧបខណៈ တေးစေခဏကို ठी ခဏပြက်စေခဏဘယ်ခဏဖြိတ်လိုက်ဒီလိုက်ပြက်လိုက်ဟုတ်လားဟိုတရားတော်ကရများတာအပြင်ဖြစ်ပြည့်ရှုတယ်တိတာကိုဖြုရမလို့မပါသူးရှင်တယ်တကယ်ကဘုရားဟောတာခဏတရားနဲ့ဟောတာလာဘယ်လိုမျိုးမြင်ရပါတော့သုံးမျိုးဖြစ်တာဒီရှိနေတာပြက်တာဒါမဲ့ပါဠိတော်ကတော့ခရဝရနဲ့ဟောတာတယ်ခရဝရနဲ့ဟောတာတဲ့အခါမှာ ठी ဆိုတဲ့တိစေခဏကို တိုက်မှန်ရှာဘူးမရန်ရှာတော့အပိဓမ္မအထာရတိကြာဆရာကသူကပါပြထားတယ်ဆိုလို့ရှိရင်မာလိတို့လည်းရှင်းပါဥပခဏနဲ့ပင်ခဏဖြစ်တာနဲ့ပြစ်တာဒီနကုကိုပြထားကုန်တိစေခဏကိုလည်းမြင်အောင်ကြည့်ပါအုံး။ဘာဖြစ်လို့လဲဆိုရင်ကြောက်ပြဖို့ဆိုပမဲတောင်တက်တော့ပြည့်ဆိုရင်တက်တဲ့ချီယာကိုတွေ့ရတယ်။ဟိုဘက်မှာဆင်းတော့တဲ့ချီယာတိလို့ရှိရင်ဒီအဘိုးကကုန်းပေါ်မှာလေးပါလေ။ သူရောက်ရှိနေကြီးတတိယရှိနေကြီးတယ်ဒီလိုသိရတော့ပါပဲတဲ့ဒီဘက်မှာဖြစ်တာနဲ့ဒီဘက်မှာပြက်တာကိုမြင်လို့ရှိရယ်အလေးမပါလေတေဆေခဏကိုလည်းညံ့ညဲလုံပြင်းပြောင်းကြည့်ပါတယ်တရားနှလုံးသွင်းတဲ့ခါဒါပရိယာယကလာတဲ့အတိကြီးเนาะကိုယ်ဟာရှုမှတ်တဲ့ပုဂ္ဂိုလ်ပေါ်သိမြင်ဦးဇဉ်အတိုင်းညာသိနေတယ်ပဲပေါ်ရှာသွားပါမယ်ဒီတော့ဒီမှာခဏတရားဆိုတဲ့သက္ကလုံးဒီပါဠိတို့ချိန်မှာခဏခဏပါဠိမြေခဏတရားဘာတိုင်းဘာကိုပြောတာเนาะဖြစ်စေဥပခဏတေဆေဌိခဏပြက်သွားတယ်ဗေခဏ ဒီသ eh ု okay. uh u u do, do, ံးမျိုးကိုပါဠိလိုဘယ်လိုသုံးတော့ခဏတည်းရ။နေဗံမှာဖြစ်တာလည်းမရှိဘူး၊တည်တာလည်းမရှိဘူး၊ပြက်တာလည်းမရှိဘူး။အဲ့ဒီဖြစ်တာလည်းမရှိ၊တည်တာလည်းမရှိ။ဟာလေ။ပြက်တာလည်းမရှိတဲ့အတွက်ကြောင့်ခဏသုံးပါမရှိတဲ့အတွက်ကြောင့်သူ့ကိုဘာလို့ခေါ်တော့။အိဇပါရမ။ဂျန်နဲ့စိုက်တို့၊စေတိုက်တို့၊ရုပ်တို့ဆိုတဲ့သဘောတရားကဖြစ်လိုက်၊တည်လိုက်၊ပြက်လိုက်၊ဖြစ်လိုက်၊တည်လိုက်၊ပြက်လိုက်။သုံးမျိုးလုံးနဲ့ဆက်စပ်တဲ့အတွက်ကြောင့်သူ့ကိုဘာလို့ခေါ်တော့။ အနေစ <lad> ာပါရမတ်ဖြိလိုက်ပြက်လိုက်ဖြိလိုက်ပြက်လိုက်ဆိုတာဒီကနေ့ခက်အသုံးများနေလို့သားတကယ်က300မှာကဗာနဲ့300မှာတော့ဖြိလိုက်ဒီလိုက်ပြက်လိုက်ဖြိလိုက်ဒီလိုက်ပြက်လိုက်ဒီလိုပဲပြောပါအဖြည့်ရှိရင်ခနာတို့တည်အောင်မတည်ပြီးတည်နေတဲ့ပြန်နေပါလေပြည့်အောင်ပါဒါပဲရှိတယ်လောကကြီးမှာမပြည့်စုံနိုင်တော့အရာသည်ဘာသာရှိနေပါမတ်သဘောတရားနဲ့နိဗ္ဗာန်တမျိုးသေးရှိတယ်ဒါညာသူကဘာလဲခေါ်တော့နေစာပါမတ်ကြာတဲ့စိတ်စေတဲ့ယုတ်ဆိုတဲ့ဒီတရား3ပါးကတော့ ဥပတိပင်ခဏသုံးပါးနဲ့အမြင်သာလို့ဆက်ဆန်းနေတယ်ဒီတော့ကြောက်သူဘာလို့ခေါ်တော့အာနိစာပါမကဲဒီကောင်းစေးလေးတွေအတိဖို့လို့တယ်ပါဠိတော်ထဲမှာလည်းဒါပဲထာခါတာကပါမှာဒီကတော့ကြိုးတယ်မသိတာလို့ဆိုရဲရက်စားပြရတော့တုတ်တံပေါ်နှစ်ပေါင်းခြောက်လောက်ရှိတယ်ဘယ်တုတ်တံဖပါအဘိဓမ္မာစကလုံးပိုင်ရင်အကလုံးစိတ်နေတော့မှဖ այր တာညင်းဝင်နေတော့ဒီအချိန်ခံသဘောတရားသိတဲ့အခါတုတ်တံတွေဖိုက်တဲ့အခါမှာအလိုလျောက်နားလေသွာလေပြီเนาะတဲ့ကြောင့်ကြိုးစားပြီးအမှတ်ပါစာမေးပွေဖြီဆိုဖို့အတွက်လက်တွေအုံချာပြီးတော့သိတ်ရဲ့ကြည့်နေတယ် washing 도로 ਨੇ ဇံခိပအောင်တို့ကြာရအောင်။ကဲနောက်တစ်ခါယုတ်နေနာခွဲပြချစ်ပရမတ္ထတရား၄ပါးထဲမှာတိစိတ်ရေစေတသိက်ရေနိဗ္ဗာန်ရေဒီသုံးပါးကပါတယ်။နာန်တရားယုတ်28ပါးကယုတ်တရားဤပရမတ္ထတရား၄ပါးထဲမှာနာန်တရားပဲနှမျိုးပါတော့။သုံးမျိုးစိတ်စေတသိက်နိဗ္ဗာန်နိဗ္ဗာန်ကိုနာန်ထဲမှာ twin มาလာယုတ်ထဲမှာ twin มาလာဆိုဘယ်လိုပြမှာတော့နာန်တရားထဲမှာ twin ဒါမှစိတ်စေတသိက်တို့ရဲ့ဏအမိယဘုံနဲ့နှိပ်ပိုင်းကဏအမိယဘုံမတူဘူးအကြောင်းတရားရှင်ပါဠိထဲမှာအတ္ထေမတိတိနာမအလားနာမေတ္တီနာမတိကကြနှစ်ပိုင်ခွေးပြီးပွင့်ပြလိမ့်မယ်အဲ့ဒါလေးကိုပါဠိလိုမသုံးဘူးအောက်ကအကောင်လုံးညံမပြန်ပြီးရေးထားပါလားစိတ်ရဲ့စေတသိက်ရဲ့ဒီနှစ်ပါးကအာယုန်တို့ညွတ်တတ်၍အာယုန်ကိုယူတတ်တဲ့အတွက်ကြောင့်ဗါလဲနံလို့ခေါ်တာ အာယံစိတ်ကိုနှမ်းလို့ခွာတာလဲအာယံသောညွတ်တရွေအာယံကိုယူတတ်သောကြောင့်ဘာကြောင့်စေတသိက်ကိုနှမ်းလို့ဆွာတာလဲဆိုရင်အာယံသောညွတ်တရွေအာယံကိုယူတတ်သောကြောင့်နာနိဗ္ဗာန်ကြရတဲ့အခါမှာဘာကြောင့်လဲဆိုရင်အာယံပြုတတ်သောတရားတို့ကိုမိမ်မိန်သောညွဲ့စေတတ်သောကြောင့်နာတဲ့ဆောရတာကဒီစိတ်စေတသိက်ဆိုတဲ့သဘောတရားကသူများကလည်းအာယံပြုနိုင်တယ်ကိုယ်ကလည်းပါတယ်အာယံပြုခံနေတယ်နှစ်ဖက်ရ နိဗ္ဗာန်ဆိုတဲ့တရားကတော့ဘေးကောင်မှသူကပါလဲအာယံမပြူဘူးစိုက်စေတိုက်တို့ရဲ့အာယံပြုပဲခံရတယ်ဥပမာလောကုတ္တရာတရားထီကိုရနေတဲ့ပုဂ္ဂိုလ်တရားထီသောတာပန်ပုဂ္ဂိုလ်တရားထီဖြစ်ပြီးရယ်ဆိုရင်ထောသောတာမှပုဂ္ဂိုလ်ဤသန္တာမှဖြစ်ပေါ်နေတဲ့သောသောတာပတ္တိမဲ့စိုက်ဖို့စိုက်တွေကဘာအာယံပြုတော့နိဗ္ဗာန်ကိုအာယံပြုတယ်နိဗ္ဗာန်သည်အရိယာပုဂ္ဂိုလ်တို့ဤသန္တာမှဖြစ်ပေါ်နေသောမေညာဖွညာမေစိတ်တို့ပဲဖွစိတ်တို့ပဲတို့ရဲ့ဘာလဲအာယံပြုခံရသည့်အတွေ့အကြုံသူကဘာမှမရတော့ နံမိရတယ်ဒါကြောင့်ပရမတ္တတရား၄ပါးထဲမှာနံတရားက၃မျိုးပါတယ်စိတ်စေတသိက်ဆိုတော့နံဓည၊နှိဗ္ဗာန်ဆိုတော့နံဓညစိတ်စေတသိက်ဆိုတော့နံကအာယုန်သောညွတ်တရွ့အာယုန်ကိုယူတတ်တော့ကြောင်းနော်နံနှိဗ္ဗာန်ကတော့အာယုန်ပြွ့တတ်တော့တရားတွေကိုမိမိသောညွတ်စေတတ်တော့ကြောင်းနံနောက်တစ်ခါယုတ်なさいပြပါကတော့ ရုပ်စရာရှင်းပါတယ်ရုပ်တိရူပသီတူနာတိဝိရောတိပြည့်စုံဤကာရမဝသတိဖောက်ပြန်ကြောင်းနေတဲ့တော့ကြောင်းယုံ gain ဒီတော့ပဲချိန်ကမတ္တာအောက်မှာ79ပါးနဲ့အခြေတရား20တပါးကိုအချင်းအပြည့်ဂျိုတင်ဇရာတစ်ခုအနေနဲ့သိမှတ်ပြထားပါတယ်ဒါကအစိမ့်သက်သက်ဆိုရင်ဟုတ်လားအသိပ္ပုတ်ကသက်သက်ဆိုပြုံးခနေနားလိမမဟုတ်ပါဘူးနောက်မှာအသိသရှင်သွားမယ်အဘိဓမ္မာကိုဂျိုတင်သင်နဲ့တက်ဘူတဲ့ပုဂ္ဂိုလ်လိလ္လာဘူတဲ့ပုဂ္ဂိုလ်ကိုဂျိုတင်သိမှတ်ထားဖို့တဲ့ဒီဇရာကွဲကိုဂျိုတင်ပြထားပါတယ် ပါမတ်စိတ်ပိုင်းတစ်ခုလုံးကိုအကျဉ်းချုပ်လိုက်တဲ့အခါမှာဒီဇီယတကွယ်เนี่ยအကုန်ပြီးပါတယ်ပြောပြီးပြမတ်တရားတရားလေးပါးထဲမှာစိတ်ပရမတ်เนี่ยပတ်သက်ပြီးတော့ပြတ်စွာပြရားဟောကြားထားတာအကျဉ်းအပြင်စိုက်သည်86ပါအကျေအပြင်120ရှိပါတယ်အဲ့ဒါကိုဇီယနဲ့ပြလိုက်မြင်ပါမတ်အတန်းမှာအဲ့ဒီစိတ်86ပါကိုနှစ်ပိုင်းခွဲလို့အာဒောပနာစိုက်50သောပနာစိုက်96ပါ ပေါင်းရင်89ပါเนาะအကျင့်အဖြစ်ကြည့်တဲ့အခါမှာအာသဝနာဆိုင်မှာအကျေအဖြစ်မရှိဘူးသောပနာဆိုင်99ပါကိုအကျေဖွင့်ရင်ဘယ်လောက်ထွက်လာနော်91ပါထွက်လာတယ်ဟောကံအာသဝနာဆိုင်30သောပနာဆိုင်91ပါပေါင်းရင်ဘယ်လောက်ဖြစ်သွားတာ120နဲ့1ပါတရားပုဂ္ဂတုတ္တိယကမင်းရပါမတ္တတရား4ပါးထင်းမှာစိတ်ပါမတ်ဒီအကျင့်အပြင်ဘယ်လောက်ရှိလဲဆိုရင်89ပါအကျေအဖြစ်120တော့ပါအကျင့်အပြင်89ပါကိုအောက်စုခွဲပြီးတော့ကြည့်အောင် အာသဝနာဆိုင်30၊သောမနာဆိုင်59ပါ။အခြေအကျမြန်စင်အာသဝနာဆိုင်30သောမနာဆိုင်61တပါးဒီလိုတွက်ပြီးမှတကအာသဝနာဆိုင်30ဟူသည်ဗာစိတ်နဲ့ဗာစိတ်ကိုခေါ်တာလေဆိုရင်အောက်ကတဲ့ຈောင်းဆင်းလိုက်အာကုသိုလ်ဆိုင်10ပါ။အဟိဆိုင်16ပါ။ပေါင်း30အဲ့ဒီအာကုသိုလ်ဆိုင်10ပါနဲ့အဟိဆိုင်16ပါနှစ်ခုပေါင်းတာကိုအထက်မှာအာသဝနာဆိုင်30လို့ခေါ်တယ် ပါဠိစာပေမှာအာသဝနာဆိုတဲ့အတဲ့အိပ်ပြေကိုအဲ့တဲ့အိပ်ပြေမသိဘူးဆိုရင်မာဇိဆရာတော်ဘုရားကြီးရဲ့ဘဝိနေကတ်ပြီးတော့မှားလိုက်မာဇိဆရာတော်ဘုရားကြီးရဲ့ဘဝိကဘလိုခေါ်တာပောပနာနော်ပောပနာဆိုတာတင့်တည်တယ်ကောင်းတယ်မြတ်တယ်ဟုတ်လားတင့်တည်တယ်ကောင်းတယ်မြတ်တယ်အဲ့ဒါဘာလို့ခေါ်တော့ပောပနာလို့ခေါ်တယ်ပောပနာရဲ့အရှင်မှာအပါဘီဆိုရင်နောက်ကအဲ့ကိုပြောင်းမြန်ယူရတယ်ပောပနာတင့်တယ်ဆိုရင်အာသဝနာပါပြင်ပါတော့ကုသလကောင်းတယ်ဆိုအာကုသလ တမ္မတရားဆိုင်အာရမပါလဲတရားမဟုတ်ဒါမျိုးပဲရှေ့မှာအပါလာပြီဟဲ့ဆိုရင်နောက်ကအဲ့ကိုကြောင်းပြန်ယူရတယ်ပါဠိစာပေမှာအခုအာသောဘာနာအမိတ္တဓာတိတဲ့အာသောဘာနာဆိုင်သုံးစေဆိုတာအကုသိုလ်ဆိုင်စေနပါနဲ့အာရဆိုင်စေရှိပါတရားတွေကပါလဲမတဲ့တယ်မကောင်းတဲ့တရားတွေနော်အာရဆိုင်ထဲမှာတော့ကုသိုလ်ကမပါဘူးဝိဘက်ဆိုင်တဲ့အကုသိုလ်အကုသိုလ်အနေနဲ့ပါလဲအကြောင်းတရားအနေနဲ့မပါဘူးဝိဘက်ဆိုင်အနေနဲ့ပဲသူကပါသည့်အတွက်ကြောင့် အဟဲစရာတချို့ကကောင်းပါလေဘာဖြစ်လို့အာသဝနာမရတာလဲဒါကဓမ္မေခွန်းထုတ်ဒီမှာထုတ်နေတယ်နောက်ပိုင်းမှာအတိတ်ပြန်ရှင်းသွားလိမ့်မယ်အဓိကအပြည့်တည့်ရှိတယ်ကောင်းနေမကောင်းဘူးမတင့်တယ်တဲ့သဘောတရားကအကုသို့ဆိုင်အပြည့်မရှိတာရောမရှိတာရောနှစ်မျိုးလုံးပဲဆိုင်ပြီးတော့တည်တားဆသောသောဗရစေတိတ်တွေနဲ့မရှိန်သေးအတွက်ကြောင့်အာသဝနာမရတာကအဟဲစိစစ်ပါဒါနောက်ပိုင်းမှာရှင်းမယ်အခုလောလောဆယ်သိရမှာက ဆယ်စစ်စိတ်ကိုပါးတယ်မှာအာသဝနာဆိုင်30စိတ်ပါတယ်။သောဗနာဆိုင်60ပါပါတယ်။အာသဝနာဆိုင်30စိတ်ဆိုတာဘာလဲဆိုရင်အကုသဆိုင်11ပါအိဆိုင်60ပါ။ဒါကိုပဲမှတ်ထားလိုက်။သောဗနာဆိုင်59ပါအကျင့်အာဖြင့်60တပါးဆိုတာကအမှန်ရှားကောင်းနဲ့ပြထားပဲ။ကာမဝဇ္ဇရာသောဗနာဆိုင်24ပါပါတယ်။ရူပဝဇ္ဇရာဆိုင်19ပါဒီမှာအဝဇ္ဇရာဆိုတဲ့ပုံမထည့်တော့မှရူပဆိုင်19ပါဆိုရင်တည်းပြီးပါပြီနော်။ရူပဆိုင်19ပါအာရူပဆိုင် စင်7ပါလောကောကလောကုရာဆိုင်ကိုပြောတာလောကုရာဆိုင်အချင်း18ပါဒီတော့ကာမဝဆနာသောမနာဆိုင်24ပါရူပဆိုင်19ပါအရူပဆိုင်19ပါလောကုရာဆိုင်18ပါပေါင်းရင်ဘယ်တော့59ပါနောက်ကမြင်းဆောင်နောက်မှာ50ပြထားတာကလောကုရာတိအချင်းအပြင်18ပါအခြေအပြင်50စိတ်အချင်းအကြည့်ခွဲတာကလောကီဆိုင်ကိုခွဲလို့မရဘူးလောကုရာဆိုင်ဟုတ်လား18ပါကိုပဲလေအချင်းအပြင် ရှိပါရှိတယ်အကျအပြန့်၄၀လောကုရာစိုက်ကိုအကျဉ်းအပြန့်ရှိပါယူရင်စိုက်သည်၈၆ပါအကျဉ်းအပြန့်၄၀ယူရင်စိုက်သည်ဘာဖြစ်သ amar တော့၁၂၁ပါဒါပဲလောကီနေပေမှာအကျဉ်းအကျေဆိုတာမရှိဘူးလောကုရာနေပေမှာပဲပါလဲအကျဉ်းအကျေဆိုတာရှိတယ်ဒါလည်းပဲသမထာယာနီကဝိပသနာယာနီကတရားပေါ်တော့ကျင့်သုံးပေါ်မြအထုတဲ့ပုဂ္ဂိုလ်ပုံမှာမူတည်ပြီးတော့သာနာလာပြီးပုဂ္ဂိုလ်ဟုတ်မဟုတ်ဆိုတာအချိန်ပြုတ်ပြီးမှဒီစိုက်ကိုတွေ့လို့ရတာ တကယ်ကဒါစားနာလာပြီးပို့ကုတ်မဟုတ်ဘူးဆိုရင်တမရရာနီကလည်းငါသွားတဲ့ပို့ကုတ်မဟုတ်ဘူးဆိုရင်စိုက်တာဘယ်နှမျိုးသားဖြစ်ရမှာလဲ86ပါပဲဖြစ်ရမယ်เนาะတကယ်တရားထူးရအောင် بوا မြထားတဲ့ပို့ကုတ်ပို့သိมาဦးစင်ကတညာသိနဲ့ပဲရှင်းပြမယ်เนาะကိုဟာကိုလက်တွေ့ပြန်သုံးတဲ့အခါမှာဒါဘေးအစိုက်ဘေးဆက်ဆိုတော့အကောင်လုပ်တည်လာလိမ့်မယ်괜ဒီတော့အကောင်လုပ်ပြန်ကြည့်အောင်စိုက်သည်အကျင်းအဖျင်း86ပါအကျေအဖျင်း127ပါအဲ့ရှိတယ်အဲ့ဒီထဲမှာ अच्छे तो से गोवाहूदी आदमना पवनाय से तो गोवा अचे आदोमास आ गुसाय शेपा पवनाश से गोवाहूदी का ကမ္မဝဇရာသောမနာဆိုင်24ပါရူဝဇရာဆိုင်19ပါအရူဝဇရာဆိုင်10ပါလောကုတရာဆိုင်အကျေ40အသိတမတဲ့အာမင်ကြီးနဲ့နောက်ပိုင်းမှာအသေးစိတ်ကုန်ပါဠိမြေအခုတည်းမာတိကာသဘောမျိုးနဲ့မှတ်ဖို့တွေ့ပြောနေတာနော်ကြဲပြီးမှတကတတိယကြံဆက်လိုက်ရအောင်ပရမဂွင်အဂုသို့ဆယ်နှစ်ပါအောင်ပါဗ ారి ပြတာတော့လောဘမှုရှင်းပါဒေါသမှု2ပါဘောဟမှု1ပါအက3တွင်လုံးဆန့်ကြည့်လိုက် အာက <Yeah. re action> okay. so ုသိုလ်ဆင်းဲ့ပါဆိုတာလောဘမှုဆိုင်၈ပါးဒေါသမှုဆိုင်၂ပါးမောဟမှုဆိုင်၂ပါးပေါ့ဆင်းဲ့ပါလို့ပါတော့အာကုသိုလ်ဆိုင်ဆင်းဲ့ပါလို့ခေါ်တယ်။ဆိုကြပါအာကုသိုလ်ဆိုင်ဆင်းဲ့ပါဟူသည်မာနမှုဆိုင်ဆင်းဲ့ပါဟူသည်ဒေါသမှုဆိုင်၈ပါးဒေါသမှုဆိုင်၂ပါးမောဟမှုဆိုင်၂ပါးပေါ့ဆင်းဲ့ပါကဲအာကုသိုလ်ဆိုင်ဆင်းဲ့ပါကိုရည်တွယ်တိုင်းအားစားဆရှိပါမခက်တဲ့ဘူး आला आहे पाउना बला ပေါင်းစစ်ချက်ပါအဲဒီလောက်ဆိုကြည့်နောက်တခါကာမဝဆနသောဗနာဆိုင်ဘယ်လောက်နော်24ပါအဲ့ဒီကာမဝဆနသောဗနာဆိုရင်24ပါဆိုတာမာကုဒောဆိုင်6ပါမာဝိပဆိုင်6ပါမာဂရိယဆိုင်6ပါပေါ့ဆိုကြည့်ပါကာမဝဆနသောဗနာ24ပါဟူသည် အဘိနောက်တခါရူပဝဆရာဆိုင်ရူပဆိုတဲ့နာမအဝဆရာဆိုတဲ့ပေါ်အပြည့်စုံဆင်ရူပဝဆရာလို့သုံးရတယ်ရူပစိုက်ဆိုရင်လေးရပါတယ်ဒါပေမဲ့ရူပပုံနာမမှာဗားထည့်ရမှာအပြည့်စုံကအဝဆရာဆိုတဲ့ဒီပုတ်ပါမပို့ပြီးတော့ပြည့်စုံတယ်ဒါကြောင့်ရူပဆိုတဲ့နာမမှာရူပဝဆရာကုတ္တရူပဝဆရာဝိဘရူပဝဆရာကရိယာဒီထည့်မှာပါတယ်ကုဆိုတာကုတ္တို့ပြောတာဝိဆိုတာဝိဘပြောတာ ကရိယာစတာကရိယာပြောတာအဲ့လိုပဲပြေစုံ။ဒါကြအရူပဝဆရာစိတ်12ပါဟူသည့်အရူပဝဆရာကုဒ္ဒောစိတ်4ပါအရူပဝဆရာဝိဘဿ័យ4ပါအရူပဝဆရာကရိယာစိတ်4ပါပေါင်း12ပါဖြစ်ပါသည်ဆိုကြပါအရူပဝဆရာစိတ်12ပါ အဘိနောက်တကလောကုတ္တရာဆိုင်အခြင်းအပြင်၈ပါးအခြင်းအပြင်သိစေလောကုတ္တရာမှာကြတဲ့အခါမှာကရိယာဆိုတာမရှိတော့ဘူးကုသိုလ်နဲ့ဝိပက်နှစ်မျိုးရှိတယ်ဒါပေမဲ့ကုသိုလ်ဝိပက်အမိနဲ့တိုက်မဆုံဘူးကုသိုလ်ဆိုတဲ့အမိစာမက်ဝိပက်ဆိုတဲ့အမိစာဖောဟုတ်လားပါဠိထဲမှာကုသိုလ်အကြောင်းနဲ့မက်ကဆိုတဲ့ပုဂ္ဂိုလ်အတူတူပဲလောကုတ္တရာနေပြီမှာပါဠိလုံးနော်လောကုတ္တရာမက်ကဆိုတာပါတယ်လောကုတ္တရာကုသိုလ်ပြောတာလောကုတ္တရာဖလားဆိုတာ ဝိဘက်ကိုပြောတာဒီလိုပဲတော့အဲတော့လောကီနေပေမှာကတော့ကုသောဝိဘက်ကရိယာဒီလိုတော့တုံးတယ်လောကူရာနေပေမှာကကြတဲ့အခါမှာမဲ့ရဲ့ဖို့ရဲ့အမိနှမျိုးလေးပဲတုံးတယ်ကရိယာဆိုတာမရှိတော့ဘူးကုသောကမဲ့အမိနဲ့တုံးတယ်ဝိဘက်ကဘာလဲဖို့အမိနဲ့တုံးတယ်ဒါကြောင်လောကူရာဆိုင်ရှိပါဟူသည့်မဲ့ဆိုင်၄ပါးဖို့ဆိုင်၄ပါးပေါင်း၈ပါးဖြစ်ပါသည်ဒီလိုလောကူရာဆိုင်အခြေ50ဟူသည့် မဆိတ်なさいဟေ nah ာဆိုင်なさいပေါင uh ်း၄၀ဖြစ်ပါသည်ဆိုကြပါလောကုရာဆိုင်ရှိပါဟုသည်မဆိတ်ဒီကကိုဆိုင်ဒီကပေါင်းชัวลောကုရာဆိုင်ဒီဆိုင်မဆိတ်ဆိုင်မဆိတ်တော့ကိုဆိုင်မဆိတ်ပါဟုတ်ပြီเอาซ้อมตะเจ้าเวจันรดาไอ้ตะเจ้าကိုจี้อ่ะจี้ กามะไส้94ပါလို့ခေါ်တယ်ဒီမှာလည်းအပြည့်အစုံဆိုရင်ကာမပုံနာမှာအဝဆရာ့စတဲ့ပုံခြစ်ရင်ကာမဝဆရာ့စိုက်လို့အပြည့်အစုံသုံးပါเนาะကာမဝဆရာ့စိုက်ကိုဘယ်လောက်ကြတာเนาะ94ပါအဲ့ဒီကာမဝဆရာ့စင်94ပါရဲ့အထက်မှာအလုံးအထက်က3 quyển ကိုပေါင်းထားတယ်အာဂုသောစိုက်12ပါပါတယ်အာစိုက်ဘယ်လောက်ပါเนาะကာမဝဆရာ့သုံးနာစိုက်94ပါပေါင်းရင်94ပါဒီတော့ ကြက်တဲ့အခါကာမဝဆရဆိုင်54ပါဟူသည်အာဟုသောဆိုင်17ပါအိုင်ဆိုင်6ပါကာမဝဆရတော့150ဆ24ပါ54ပါဖြစ်ပါသည်လို့ကြက်ပါဆိုကြပါကာမဝဆရဆိုင်54ပါဟူသည် အဘိနာတကဒီဘက်ကမဟဂုတ်ဆိုင်ဟုတ်လားမဟဂုတ်ဆိုင်မဟာဆိုတော့ရေးရပါနေပေါ်နေတယ်ပြတ်ထားလိုက်ရဟုတ်လားပါဠိမှာမဟဂက္ကဆိုတဲ့ပုံကလာတာဒီပရာသီကအရာဆိုလို့ရှိရနောက်မှပန်ယုတ်အခရာရှိရရှေ့မှာရတ္တနဲ့နေရတယ် အာအေအီဥဥအေအောစတဲ့ထဲမှာအအီဥဆိုတဲ့သရ၃လုံးကိုရတတ်လို့ခေါ်တဲ့ပါဠိစာပေမှာအတိုအတိုင်းနဲ့ထွက်ရတယ်။အာအီဥအေအောဆိုတဲ့သရ၅လုံးကိုဒီကလို့ခေါ်ရတယ်။နောက်မှပန်ယုတ်ရှိလို့ရှိရင်သရ6ကပန်ယောကေပြေရတတ်တဲ့ရှေ့မှာရတတ်သရနဲ့ပဲရှိပါ ตุ๊กกะดีโลต้องเด่ตลอดเนียรัยไลน่ะสนหม่กผู้เวรณะไขน่ะตะเนียไขน่ะโลจาเด่คานอกกะตันยุชิยินเล่ชื่อมาเยชะปากูปาได้ดากาโลชื่นเช่เน่ตัมมะถัดละอะกูเมฆระสะเรบุมมากางเหงอเอกระโกนะลุง10000000ရှင်เพียงชื่อมาหออีมียะตระติเยชะเน่อาตระเน่อาตระมาบานะตาเปียมาเนาะอาตระเน่บะเปียมาแกอะไรเปลี่ยนทาเนาะโหซาเปีเล่นละเด่คามาตุญ้วเย่เด่ซาโกผัดตัดยုံเล่ซาตัดได้โลไม่สนผู้หรอละ ဥစဉ်တော်ဆရာသမားကြီးအပင်ထိုင်နေတယ်။မင်းတို့လည်းထွက်ကြတော့သင်ရှင်ရင်ပါဠိကိုအနဲ့ထန်ရုံနဲ့မပြီးသေးဘူး။ရေးသားထားတဲ့ပါဠိသာတာတရားရှိနေတဲ့ပါဠိတွေမှားလားမှန်လားစတာအကောင်လုံးကိုစဉ့ညိပြီးတော့ဆုံးဖြတ်နိုင်မယ်။အဆက်ရောက်မှသာလဲစာတက်တယ်လို့သတ်မှတ်ရမယ်။အဲ့ဒီအဆက်ရောက်အောင်သင်ပါဆရာသမားတွေအရိုဒီတွေပမာတယ်။ဒါတော့ဥစဉ်တော်ကအဲ့ဒီလိုဆုံးဖြတ်နိုင်အောင်အဆက်တီမရောက်ရှင်နေပါနော်။ဒါနဲ့ပါဠိတို့မှန်မှန်ကန်ကန်တို့ဥစဉ်တော်ပြောသွားပါမယ်။ ကဲမဟဂုတ်စတဲ့နေရာမှာမဟာမပါမပါတော့ရေးချာမပါအဲ့ဒီမဟဂုတ်စိုက်ကိုဘယ်လောက်ပြား20ခွန်20ခွန်ရတဲ့အထက်မှာသူကကိုယ်နှစ်ခုပဲပြရတယ်ရူပဝဇရာဆိုင်15ပါအာရူပဝဇရာဆိုင်15ပါအဲဏပါကိုင်အာလုံးကြီးတို့စုကြည့်ပါမဟဂုတ်စိုက်29ပါဟူသည် သပီအ်ကစစာစ်လေပာနှင်မ်ကော်စ်န်ခပခပပပရပ်ရစန်သပါအောနကမစစကာစလေပာမကောဆနစ်ခပပင်လပပ်ရစန်သပသပကစစကသသစပ်သက်ခကသပပပောည်။ ၈၁တပါးလောကုတ္တရာဆိုင်နှုတ်လိုက်ရင်ဒီဘက်ကစိုက်သည်၊ဘာစိုက်တာဖြစ်မှာလဲ။လောကီဆိုင်နော်။လောကီဆိုင်။ပါမန်လောကီလူသားတွေကပန္တာမှာဖြစ်လာတဲ့စိုက်ဟာဒီ၈၁တပါးထိကပဲဖြစ်မှာ။ဟောပဲလောကုတ္တရာဘက်ကိုတော့မလုံနဲ့နော်။တရားအားထုတ်တဲ့အချိန်မှလည်းတုံနဲ့တော့မဖြစ်သေးဘူး။ကိုယ်တ రుగు ဘူးစိုက်အထက်ကနေပြီးတော့ဘမတော့တာပါတည်မဲ့ဆိုစိုးပြီးတဲ့နောက်မှမှဟောပဲမှဖြစ်မှာနော်။လောကုတ္တရာဆိုင်ဆိုတာဖြစ်မှာ။ဟာလား။ ဝိကြည့်ပင်တက်ဘူးတဲ့ပုဂ္ဂိုလ်ကြာသိကြတယ်မြင်ဟုတ်လားဘုန်းကာစန္ဒာဘုန်းကိုးစန္ဒာမနောရာတာဝိစနာပရိက္ခဥဇာနုံလွန်ကိုရရူဘီမတောတာပါဒီမဲ့ဆိုတစို့ပြီးမှာပါလေပုဆိုးနှစ်ကျင်းဘဝဲဒါကတော့ဝိကြည့်ပဲနဲ့ပတ်သက်ပြီးတော့လန့်ပြောတာဝိကြည့်ကောတော့ဒီမှာအသေးစိတ်သင်မှာမဟုတ်ဘူးဘာကြောင့်တော့ဝိကြည့်ကခက်သလောက်တကယ်ကြလူတွေအတွက်သိအကျိုးမရှိဘူးအရှင်တအားကြာသွားမယ်နော်ဒီတော့လူတွေတက်တဲ့အကျိုးရှိတဲ့ဘိုင်းကိုဥဇာပေးပြီးတော့ဥစဉ်ပြောပါမယ်ဒီတော့76ကိုးပါးတိမှာ လောဂုရာဆိုင်၈၈ရှိတယ်မက်စေ့လေးဘာဖိုလ်ဆိုင်လေးဘာလို့ရင်ကျန်တဲ့စိုက်ကအလုံးကိုလောဂီဆိုင်လို့ခေါ်တယ်စိုက်၈၀ကိုဘာမှာလောဂုရာဆိုင်၈၈ရှိရင်လောဂုရာဆိုင်၈၆တပါးကိုနှောက်လိုက်အဲလောဂုရာဆိုင်၈၈ကိုနှောက်ကျန်တဲ့၈၆တပါးကိုလောဂီဆိုင်အတို့ကလောဂီဆိုင်၈၆တပါးကိုမှာတခါအမီနှမျိုးနဲ့ပိုင်းခြားတုံးရဲ့ကမ္မဝဇရာဆိုင်၅၄ပါမေဂောဆိုင်၂၉ပါပြီးမှကမ္မဝဇရာဆိုင်၅၄ပါဟူသည်အကုသဆိုင်၇ပါအိုင်စီ၈၆ပါ ကာမောဆရာ124ပါးမေဂေါစัย29ပါးဟူသည့်ရူပဝဇရာဆိုင်ကဲဒီထဲမှာတရခွဲတဲ့ပုံစံမျိုးနဲ့မာတ္တိကာလေးကိုခဏကစားကြည့်အောင်189ပါးနဲ့ပြတဲ့ပြီတော့ဟုတ်နော်189ပါးဟူသည့်ကာမောဆရာဆိုင်မေဂေါဆိုင်29ပါးဟူသည့်ရူပဝဇရာဆိုင် आर बाज है काम से घास बाहूदी अगू तो सैसे हुदी है सी शेपा होती

အဘိတန်ဒီလခေါင်းစည်းလေးကိုသိရတယ်။ကျေနပ်သွားပါပြီ။ဒီတိမ်မှာမအကုသိုလ်စိတ်3ပါးဒီကလောဘငှရှစ်ပါးတာပါလဲ။ဒေါသမှု2ပါးပါတာပါလဲ။မောဟမှု3ပါးပါတာပါလဲ။စသည်ဖြင့်စိတ်ကိုအသေးစိတ်အသေးစိတ်နောက်ပိုင်းမှာအကုန်လုံးဒါကြာသွားလိမ့်မယ်။ပရမတိထိထ ाया မှာကငါတို့စိတ်ပရမိတ်နဲ့ပတ်သက်ပြီးတော့ခရယာဟောရတာဒီဟာတွေလူတူတူတယောက်ရဲ့နှလုံးသားထဲမှာဖြစ်ပေါ်လာတဲ့အသိစိတ်ကလေးကိုအစိတ်စိတ်ခွဲခြမ်းစိတ်ဖြာဝေဖန်လိုက်တဲ့အခါမှာအရိယာပုဂ္ဂိုလ်ကလွဲ့ရ ကျန်တဲ့ပုဂ္ဂိုလ်ရတန်တာမှာပေထိတ်ကစဉ်းစားပါနော်၈၀ဒီမျိုးထိတ်ကပဲဘာဆိုင်ဖြစ်တဲ့လဲဆိုတာစဉ်းစားမယ်နော်အရိယာပုဂ္ဂိုလ်ဆိုရင်တော့ဒီဘက်ကလောကီနေပေကလည်းပါမယ်လောကုတ္တရနေပေကလည်းပါမယ်အဲ့ဒါတွေကိုအသေးစိတ်သိဖို့အတွက်နော်စိုက်မယ့်အခြေကိုအကောင်အောင်သိရမယ်ကိုယ်တန်တာမှာအခုဒီမှာသင်ကြနေတဲ့အရှင်းမှဖြစ်ပေါ်နေတဲ့စိုက်ကဘာတွေဖြစ်နေလဲဟုတ်လားအလတ်လုပ်တဲ့အခါမှာဘာတွေဖြစ်နေလဲဟုတ်လားဂျန်စီတွဲတော့တဲ့အခါမှာဘာတွေဖြစ်နေလဲဆိုတာဒီကိုအသေးစိတ်တခုသိဖို့ဆိုတာကဒီအမိနမှာပေတန်လေးရှင်းခွင့်လေးရှိလို့ရှိရင်အကောင်အောင်သိလာမယ် ပြစ <speaking>, <speaking>, ်ပ right? well, so ေါ်နေတဲ့ဆိုင်ကကောင်းတဲ့ဆိုင်လားမကောင်းတဲ့ဆိုင်လားကောင်းတဲ့ဆိုင်ဖြစ်တည်တဲ့ကြိုင်နဲ့အကျိုးတရားအနာဂတ်တန်တရာတွေဘယ်လောက်စီတောက်လျှောက်ကြိုးပီးသွားမယ်ဒါကဆပ်ပြီးတော့ကာမနိညာမှာသဘောတရားအအနေနဲ့တည်ဖို့အတွက်အဘိဓမ္မာကိုလေ့လာရတာဟုတ်လားတရက်စေးကိုဆိုင်ရင်တရက်ပဲပေါင်းမယ်တရက်တိတိပဲပြင်းနေစဆိုင်ရင်ပြင်းနေပဲပေါင်းမယ်ပြင်းနေတိတိပဲဒါဗီဇနိညာမှာသဘောတရားပဲနော်ဉွေရတီမှာဥတယ်နော်ဆောင်းရတီမှာအေးတယ်ဒါတွေကပါလဲဥໂດနိညာမှာသဘောတရားတွေဒီတိုင်းပဲနော် တို့တူပဲဓမ္မနိယာမသဘောတရားမှာလေးပဲစိတ်နဲ့ပတ်သက်ပြီးတော့ကုသိုလ်ကကောင်းတဲ့ဘက်ကိုအကျိုးပေးသွားမယ်။အကုသိုလ်ကမကောင်းတဲ့ဘက်ကိုအကျိုးပေးသွားမယ်။ဒီသဘောမျိုးတွေဒါတွေကဗာနိယာမလို့ခေါ်တော့။ပြီးစားနိယာအဲဓမ္မနိယာမအဲ့ဒီနိယာမတရားနဲ့ပတ်သက်ပြီးတော့ဓမ္မနိယာမသဘောတရားကို जोड़ों တင်သိအောင်လို့ထားပါ။အဲစိတ်နဲ့ပတ်သက်ပြီးတော့ဟိုဘက်ဆိုင်ရာကုရအောင်။ ဒီတခါတော့မြန်မာပါ။ဘာလို့လဲဆိုတော့စာအုပ်ထဲမှာအတိုင်းအတာတစ်ခုနေနဲ့ချက်ရေးထားတော့ပြန်သွားတဲ့ဥစ္စာကိုပြုံးခနဲ့မှတ်မိရင်စာအုပ်ကိုပြန်ကြည့်တဲ့အခါမှာအကောင်လုံးပုံနားလည်လာမှာပါနော်။ကဲစိုက်ပိုင်းကောင်းစီတတ်ထားပြီ။ပရမတ်တရား4ပါးထဲကအခုပါပရမတ်ကိုရှင်းမှာတော့စိုက်ပရမတ်နဲ့ပတ်သက်ပြီရှင်းမယ်။စိုက်အချင်း86ပါအခြေတရား23ပါ။ကဲဒါလေးကိုသူရှင်းတော့ပဲ။ကာမဝဆရာအစိုင်းငားစနယ်၄ပါ။ အရူဘာရာဆိုင်19ပါအရူဘာရာဆိုင်19ပါလောကရာဆိုင်79ပါ79ပါလောကရာဆိုင်ကိုအခြေ30ယူရင်ဘာပြတတ်မှာတော့120ပါအကြံအလုံကြီးတို့ဆော်ရုပ်ပုံစံနဲ့ပြန်ဆိုပါဆဲ့အကျင်89ပါဟူသည် အခြေ123ဘာဟူသည်သိစေရန်ဆက်ပါဟူသည်ကမောသစ္စာစိတ်မှာသတိပါဒုက္ခဝဆစာစိတ်သမာပါအာလုကဝဆစာစိတ်စဏပါဒုရစာစိတ်ရှိစေအာရဏသစ္စာအဲစိုက်69ဘာအခြေ123ဘာကိုသူ့ဟာနေသူဇာတိ베라အပြင်ဤတွဲလိုရရတဲ့ဘူမိ베라အပြင်ဤတွဲလိုရရတဲ့ ဝေရနာဝေရသင်္ခရာဝေရနော်ပံပြုကဝေရစသည်ဖြင့်သူဟာနဲ့သူကြီးတွေ့ထတာအခုမာတိကာကောင်းစိတ်ပြထတာကအဋိဓမ္မထာပင်ကကျမ်းမှာရှင်အနုရုဒ္ဓမာတိကာတိပြထားတဲ့အတိုင်းဘုံနဲ့ပိုင်းခြားလိုက်တာ30စိတ်ဘုံကိုပိုင်းခြားလိုက်တဲ့အခါလောကီနေပင်မှာကာမစေတဂုံရှိတယ်ရူပစိတ်ချဘုံရှိတယ်အရူပစိတ်ဘုံရှိတယ်အဲ့ဒါတွေကလောကီဘုံတွေပြီးမှလောဘုဒ္ဓါအဝဋ္ဌဘုံအဲ့ဒီဘုံတွေနေတဲ့ 68ဘာကိုပ <c oughs> ိုင်းခြားလိုက်တဲ့အခါမှာကာမဆိုင်54ပါ၊ရူပါဇရာဆိုင်7ပါ။7ပါ။နှစ်နိုင်ထိုးသွားပြီဘာမှမကြောက်လို့အောင်မနေတာ။ဟမ်။အဲ့တော့ကြိုတင်လေးမာတာခဲ့ပါမယ်။ဒီအတိတ်ပြည်တွေ ਨੇ ပတ်သက်ပြီးတော့ဦးဇင်းအောင်မှခြေထ้ารားနေရှိတယ်။အရာတွေကသင်တန်းချိန်မှာဦးဇင်းတစ်ခေါက် ဖတ်သွားရင်လည်းမှတ်ရှိမှာပိုင်းပါကိုကိုယ်ရင်ကြားအားတဲ့ရှင်လေးမှာကျူတင်ဖတ်ထားလိုက်ရင်သင်္သာဟာပိတ်မြန်သွားလိမ့်မယ်လို့ထင်ပါတယ်နော်ပြောတဲ့အခါမှာလည်းပဲကိုတင်ကိုကကျူတင်တစ်ခေါက်လောက်ကြည်ထားတော့ပို့ပြီးတော့သဘောပေါက်သွားမှာဖြစ်ပါတယ် gain ပထမပိုင်းမှာနေ့လေးပိုင်းပထမရှင်နှစ်နာရီထိုးသွားဖြစ်တဲ့အတွက်ဦးဇင်တို့ရဲ့ဓမ္မကိုဣနိယမှာခဏလေးယတနာညရားအောင်သာ